င်္ဂလာပါဝီဖူဘလော့ channel လေးရနေကြိုဆိုလိုက်ပါတယ်ဒီနေ့ဝီချက်ပြုတ်ပေးမယ်ဟင်းချက်လေးကတော့ဝါသားစီပြချက်ဟင်းလေးပဲဖြစ်ပါတယ်ပြိတက်ကြီးလည်းစိတ်ဝင်စားတယ်ဆိုရင်ဝီနဲ့အတူတူလိုက်ပါပြီးတော့ချက်လို့ရပါတယ်เนาะဝါသားစီပြချက်ဟင်းကိုချက်မယ်ဆိုရင်ပထမဆုံးဝါသားကိုဆင်အောင်ဆေးပြီးတော့ထည့်စရာတစ်ခုတည်းကိုထည့်ပေးပါကျက်သွင်ပြီးကျက်တဲ့နေ့ဂျင်းတို့ကိုအစင်သင်ထားရှိပေးပါကျက်သွင်မြူကျက်သွင်နေခြင်းတို့ကိုရောပြီးရောထောင်းပေးပါပြီးရင်ပကံတစ်ခုတည်းကိုထည့်ပေးပါပြီးရင်ဝါသားထည့်ထားတဲ့ပကံထဲကိုငံပြားရေးထည့်ပေးပါစားအချို့မို့ပမာဏကိုတစ်စွန်းစီထည့်ပေးပါထည့်ထားတဲ့အရာတွေနဲ့အတူဝါသားကိုနှံ့အောင်နဲ့ပေးပါရှင့်နှံ့ထားတဲ့ဝါသားကိုဒဲဦးထဲကိုထည့်ပေးပါပြီးရဲ့စနွတ်မုတ်ကိုလက်ဖက်ရည်ဇွန်းခန့်တဝက်ခန့်ထည့်ပေးပါယုတ်တိအနုမုတ်လက်ဖက်ရည်ဇွန်းနှစ်ဇွန်းခန့်ထည့်ပေးပါအယောင်ပူလောက်အောင်လို့ပါပြီးရင်ထောင်းထားတဲ့ကျက်သွင်ပြူတို့ကိုထည့်ပေးပါစီပမာဏကိုနည်းနည်းပဲထည့်ပေးပါ။ဘာကြောင့်လဲဆိုတော့ဝသားကစီထွက်လို့ပါ။ပြီးရင်နှဲ့ပေးလို့ရပါပြီ။နှဲ့ထားတဲ့ဝသားကိုရေမထည့်ပဲဒီတိုင်းမီးပြင်းပြင်းနဲ့စတင်ချက်ပေးပါ။နမိနေကြမှာခဏမွေပေးပါပြီးရင်ရေအနှဲငယ်ပဲထည့်ပေးပါတခါတည်းနဲ့ရေအများကြီးထည့်ပေးစရာမလိုပါဘူးရေအနှဲငယ်ထည့်ပေးပါအဲ့ဒါမှအရသာကပို့ပြီးတော့စားလို့ကောင်းပါပါအနှဲငယ်ရေစုလာရင်အဖုံးပိတ်ပြီး30မိနစ်လောက်ဆောင်ပေးပါ။30မိနစ်ကြာမှဝသားကိုအရသာနှံ့အောင်မွေပေးပါရှင့်။ရေခန့်လာရင်ရေအနှဲငယ်ပဲထပ်ထည့်ပေးပါ။ပြီးရင်အဖုံးပြောင်းပေးပြီး30မိနစ်ထပ်ဆောင်ပေးပါ။မိနစ်ပြည့်သွားရင်ပြန်ပြီးဝသားကိုထပ်မွေပေးပါတဖြည်းဖြည်းနဲ့ဝသားဟာဣလာပါပြီဝသားကိုမအီမချင်းမဲ့ရေအနှဲငယ်ထည့်ပေးသွားရမှာပါ
ทพิพิณวัตหาอีลาบาบีแกคุซูเยอย่างยาดาชีเรวะดาซีเปียนฉะเลโกฉะโลปีบาบีเพื่อที่จะให้รีวิวดีโอเลวจีบีรอว่าด้าสิบยาจะเห็นเลโก้ชัดตัดตัวไปลดเทมาเลยจะชูบีเรตัวเชื่อสุดมาเลยเพื่อที่จะวิดีโอเลโก้จีชูจีอาเปียจะส่งเดียจูชิเมสุยวิวโรเย่วิวฟูบล็อกชานเนลเลโก้ไลค์สับสไครป์แชร์ลูกเบจินอาเพียคุณยิบไปบ้านเช่อารมณ์ของเจสุดมาเลย